globally threatened migratory bird, one of the most threatened bird species we have, and its migration from northeastern Russia through China, Southeast Asia, and wintering in Myanmar, southern China, and Bangladesh. Myanmar is the most important wintering area. This wounded sandpiper is one of the most threatened birds on our globe, a migratory species, and we reckon only 500 of these birds are left in the world. And Myanmar is very important for the species as a wintering area. Now in autumn, birds migrating from all over the Arctic and temperate regions in China and Russia coming to Myanmar from all corners of the world and to winter here. This wounded sandpiper is the flagship species of all these migratory birds coming to the Gulf of Myanmar and various other regions in Myanmar. So it's very important. We're very grateful for the government of Myanmar to help us with our conservation efforts and protect this little species on its wintering grounds. We're in particular very appreciative about the new initiative of a species ambassador, and we are very grateful and thank Kang Kong, our new species ambassador, for his support of our conservation efforts. Thank you very much. Australia ပြန်တန်းလမ်းကြောင်းမှာကြားရောက်နေပါတယ်။ဒါကြောင့်မလို့နှစ်စဉ်စောင်းကုန်ငှက်များမှာဆိုရှင်မြန်မာနိုင်ငံကိုလာရောက်ပြီးတော့စောင်းကုန်လေးရှိကြပါတယ်။အချို့စောင်းကုန်ငှက်တွေဟာကုန်းတွင်းပိုင်းမှာရှိတဲ့ရေချိုကန်တွေဆယ်တွေနဲ့စိုက်ခင်းမှာစောင်းလာကိုသလိုအချို့စောင်းကုန်ငှက်တွေဟာဆိုရှင်ပင်လယ်ကမ်းရိုးတန်းဒေသလက်တာပြည်နယ်မှာလာရောက်ပြီးတော့စောင်းကုန်လေးရှိကြပါတယ်။အထူးသဖြင့်ဒီရေညောင်းနှောက်ဝိုင်းငှက်ကလေးဟာဆိုရှင်တာပေါက်ခွာရရုရှားနိုင်ငံအရှေ့မြောက်ပိုင်းဒေသကနေပြီးတော့မြန်မာနိုင်ငံအထိရောက်အောင်ဆိုရင်မိုင်ပေါင်း9000ကျော်ခီးခွာဝင်ကိုပြန်တန်းပြီးမှအားရောက်စောင့်ကြရတဲ့အမျိုးစိတ်တွေဖြစ်ပါတယ်မြန်မာနိုင်ငံမှာမွေးကြီးအင်းလေးကန်အင်းတော်ကြီးကန်မင်းမလာကျော်ဗုဒ္ဓမပင်လယ်ကွေးနန္တာကျော်နဲ့မင်းယူမြဝတို့ကိုမြန်မာနိုင်ငံရဲ့စောင့်ကုန်ကထိန်းသိမ်းရေးနေပြီးရေဝဒေသများဖြင့်တတ်မှတ်ပြီးတော့ထိန်းသိမ်းကာကွယ်ထားပါတယ်ဒါအပြင်အလားအလာရှိသေးတဲ့နောက်ထပ်ထပ်မံဆိုပြရမယ့်နေရာတွေကတော့ရာဝီမြေချောင်းတစ်လျှောက်ချင်းမြေချောင်းနဲ့မြန်မာနိုင်ငံအလယ်ပိုင်းမှာရှိတဲ့အင်းကြီးတင်ဒါရီကမ်းရိုးတန်းဒေသမှာရှိတဲ့လက်တာပြင်းဧရိယာတွေကိုနောက်ထပ်မြန်မာနိုင်ငံရဲ့စောင်းကုန်ငှက်ထိန်းသိမ်းရေးနေပြီးဒါမှမဟုတ်လို့ရှိရင်ရေဝဒေသများအဖြစ်ထပ်မံပြီးတော့ထိန်းသိမ်းမှုလည်းလိုအပ်နေပါတယ်စောင်းကုန်ငှက်တွေကိုတတော်ဦးစီးဌာနရဲ့ဇီဝမျိုးစုံမျိုးပဲနေတဘာဝနေမြညာကာကွယ်ဆောက်ရှောက်ခြင်းဆိုင်ရာဥပဒေဖြစ်တဲ့ကာကွယ်ထားပါတယ်ထိန်းသိမ်းရေးလုပ်ငန်းများအတွက်လိုအပ်တဲ့ပညာပေးလုပ်ငန်းတွေကိုလည်းချက်ချင်းနဲ့လုပ်ကိုင်ဆောင်ရွက်ဖို့လိုအပ်နေသလိုတစ်ဖက်ကလည်းစောင်းကုန်ငှက်တွေကိုဖန်ဆီးပြီးမှအတန်ဝင်ဝမ်းကြောင်းပြုလုပ်နေရတဲ့လူတွေကိုလည်းကျွန်တော်တို့အနေနဲ့လိုအပ်တဲ့ရေရှည်တည်တံ့တဲ့အခြားသောအစားထိုးတဲ့လုပ်ငန်းတွေကိုလည်းကူညီပံ့ပိုးဖို့လိုအပ်မှာဖြစ်ပါတယ်ဒီစောင်းကုန်ငှက်လေးတွေဆိုလို့ရှိရင်မိုင်းထောင်ချီဒီကမ္ဘာရဲ့မြောက်ဘက်ချမ်းကနေပြီးမှတောင်ဘက်ချမ်းကိုသူတို့နေ့စဉ်စောင်းကုန်နေကြပြီးတော့မှ၎င်းတို့ရှင်းတန်ရအတွက်အခက်အခဲများစွာကိုရင်ဆိုင်နေရတယ်သူတို့ပြန်တန်းတဲ့လမ်းကြောင်းတစ်လျှောက်မှာလည်းဒီလိုမျိုးဖန်ဆီးခြင်းတွေကိုခံရပြီးတော့မှအသက်ပေါင်းများစွာကိုလည်းဆုံးရှုံးရတယ်ပေါ့နော်အထူးသဖြင့်ဒီရေညောင်းနှုတ်ဝိုင်းငှက်လေးတွေကဆိုလို့ရှိရင်ကျွန်တော်တို့ရဲ့မြန်မာနိုင်ငံမှာနေ့စဉ်လာရောက်ပြီးတော့မှသူကဆောင်းခိုလေးရှိတယ်၎င်းတို့အရေအတွက်ကတော့တစ်ကမ္ဘာလုံးမှာဆိုလို့ရှိရင်အကောင့်ရေ900လောက်ပဲရှိတော့မယ်ဆိုတော့အရင်နေပါသွားပြီပေါ့နော်ဒါကြောင့်မို့ကျွန်တော်ဒီခုတိုက်တွန်းချင်ပါတယ်ဒီဆောင်းခိုငှက်လေးတွေကိုမတက်ဖဲနဲ့ပေါ့နော်ဝိုင်းဝန်းထိမ့်သိမ်းကြပါလို့ကျွန်တော်ညညတောင်းပန်ချင်တယ်တောင်းဆိုချင်တယ်ဆိုတော့ကျွန်တော်တို့ဖျားပြင်ဆင်ပေးတဲ့ဖျားဖန်ဆင်ပေးတဲ့ဒီတဘာဝလေးတွေကိုထိမ့်သိမ်းရင်းနဲ့ကျွန်တော်တို့စောင့်ရှောက်ရင်းနဲ့တစ်ဖက်တစ်လမ်းမှာဒီရေညောင်းနှုတ်ဝိုင်းငှက်လေးတွေကိုကူညီတော်သူများကိုလည်းကျွန်တော်တို့
ဖက်တလမ်းမှာပတ်ဖို့ကူညီကြရအောင်လို့အားလုံးကိုတိုက်တွန်းချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျတကယ်တော့ဒီဆောင်းခုံငှက်လေးတွေဟာဆိုလို့ရှိရင်ကျွန်တော်လူသားတွေအတွက်အများစွာအကျိုးပြုတယ်ဥပမာအနေနဲ့ဒီဆောင်းခုံငှက်လေးတွေဟာသူတို့ကျက်စားရနေရာကိုလေ့လာခြင်းအပြင်ဒီနေရာမှာအစာရည်စာပေါ်ကျွယ်ဝလားဒီနေရာမှာယာတိဥတုဘယ်လိုရှိလဲဆိုလို့ရှိရင်ဒီဆောင်းခုံငှက်လေးတွေကိုကြည့်ခြင်းအပြင်သိရှိနိုင်တယ်ပေါ့နော်